ကျွန်တော်ဖို့ခေါ်ပါဒီကျွန်တော်တို့ Facebook မှာကိုယ့်ရဲ့တငယ်ချင်းတွေကိုနဲ့ဖြစ်တဲ့တငယ်ချင်းတွေကိုတခြားသူတွေမမြင်တွေ့အောင်ပြုလုပ်တဲ့နည်းကိုကျွန်တော်လာပြောပြတာပါအဲဒါအဲ့ဒါမပြောခင်ကျွန်တော်ဒီ Facebook ကကျွန်တော် page အကြောင်းကိုကျွန်တော်လည်းပြောပြပါမယ်ကျွန်တော် page ကျွန်တော် Facebook ကိုကျွန်တော်အခုဝနမောင်ရောင်းမြသားလေး page နဲ့ကျွန်တော်တင်ထားပါတယ်အဲ့ဒီမှာကိုတို့တွားပြီးတော့ like ပေးခြင်းဖြင့်ကူညီကြပါကိုတို့အဲ့ဒီမှာမသိတဲ့ software အကြောင်းတွေလည်းတင်ထားတာရှိပါတယ်ကျွန်တော်ကအခုမှတင်ထားတာပါနော်ကျွန်တော်အကောက်ပြင်ရတာမကြသေးပါဘူးအဲ့ဒါကြောင့်ဒီ page ကိုကျွန်တော်တွားပြီးဟောဖြစ်တာပါဟိုတီးတဲ့အားတဲ့အချိန်လေးပဲတင်ခွင့်ရှိတာပေါ့နော်ဒီကျွန်တော်ဒီ messenger နေလဲစကားပြောတဲ့မသိတာမေးလို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်အားတဲ့ချိန်တော့ဖြည့်ပြီးတော့နော်မအားတဲ့ချိန်တော့မဖြည့်နိုင်ပါဘူးနော်ကျွန်တော်လည်းအလုပ်ကတစ်ဖက်ရှိနေလို့ပါအရင်ဆုံးကျွန်တော်ဒီနေ့ပြောပြမှာတော့ကျွန်တော်ဒီ Facebook မှာကျွန်တော်တို့ Facebook မှာကိုယ်နဲ့တငယ်ချင်းဖြစ်ထားတဲ့သူတွေကိုတခြားသူတွေမမြင်အောင်လုပ်တဲ့နည်းကိုကျွန်တော်လာပြောပြပါပါဒီမှာဆိုရင်ကျွန်တော်ရဲ့တငယ်ချင်းတွေကိုတခြားရဲ့ကျွန်တော်ရဲ့ပကောင်းကလူတွေကမြင်ရပါတယ်သူတို့မမြင်အောင်ဘယ်လိုပိတ်မလဲဆိုတော့ကျွန်တော်လာပြပြပါပါကျွန်တော်တို့ဒီ Facebook တွေကနေတော့ကျွန်တော်ပိတ်လို့မရပါဘူးကျွန်တော်တို့အရင်ဆုံးဘယ်သွားမလဲဆိုကျွန်တော်တို့ browser ကိုသွားပါမယ် home key နဲ့ပြန်ထွက်ပြီးတော့ browser ကျွန်တော်တို့သွားပါမယ် browser တစ်ခုခုဝင်လိုက်ပါကျွန်တော်တို့ဒီ browser လေးကျွန်တော်ဝင်လိုက်မယ်အခုတို့သေချာမှတ်ထားပါနော်ကျွန်တော်တို့လုပ်တဲ့စာလေးအခုလည်းအကျိုးရှိပါတယ်ဒီကကိုမသိစေခြင်းမတွေ့စေခြင်းတဲ့လူတွေကိုကိုမသိစေမတွေ့ခြင်းတဲ့လူတွေကိုဟိုပိတ်ထားတဲ့နည်းပါနော်ဒါဆိုလို့ရှိရင်ကိုတငယ်ချင်းကိုမှတငယ်ချင်းဘယ်နှယောက်ရှိတယ်ဘယ်လိုလဲဆိုတော့သူတို့မသိရတော့ပါဘူးနော်အဲ့ဒါကိုကျွန်တော်လာပြီးပြောပြတာပေါ့နော်အရင်ဆုံးကိုတို့ဒီမှာ Facebook မှာကိုတို့ရိုက်ထည့်ရပါပါနော်ဒါကျွန်တော်ရဲ့ Facebook account page ခုပေါ့နော်ဒီမှာကိုတို့ browser နဲ့တွားပြီးလို့ရှိရင်www.facebook.com ဆိုပြီးကျွန်တော်ရိုက်ထည့်ရမှာပါပြန်ကျွန်တော်တို့ browser တွားပြီးတော့ကြိုက်တဲ့ browser တစ်ခုတွားလိုက်ပါပြီးရင် www.facebook.com ဆိုပြီးရိုက်ထည့်လိုက်ပါကျွန်တော်တို့ Facebook ဝင်လိုက်ပါမယ်ဆောโอเคကျွန်တော် Facebook အကောင့်ပွင့်နေပြီပေါ့နော်ကျွန်တော်တခြားအခုတစ်ခုကျွန်တော်လုပ်ပြဒီမှာဆိုလို့ရှိရင်ကျွန်တော် Facebook ရပြီပေါ့နော်ပြီးရင်ကိုတို့ဒီအားတော့ကျွန်တော်ပြတာတကယ်မှဖွင့်ရသေးဘူးဆိုရင် password နဲ့ email ရိုက်ထည့်ပါနော်ကို Facebook ကိုဖွင့်လိုက်ပေါ့ဒါကျွန်တော် Facebook ဖွင့်ထားပြီးသားပေါ့နော်ပြီးရင်ကျွန်တော်တို့ timeline ဒီနေရာကိုကျွန်တော်နှိပ်ပါမယ်ပြီးတော့ရင်ကျွန်တော်ရဲ့ timeline ကိုကျွန်တော်တို့သွားမှာပါကျွန်တော်တို့ post တင်တဲ့နေရာကျွန်တော်တို့သွားပါမယ်โอเคဒီလိုရောက်လာပြီဆိုရင်ကျွန်တော်တို့ post တင်တဲ့နေရာကျွန်တော်တို့သွားပါနော် browser ဝင်ပြီးတော့အဲ့လိုပေါ်လာပြီဆိုရင်တော့ front ဆိုတဲ့အစားကျွန်တော်တစ်ချက်နှိပ်ပေးပါ front အဲ့ဒီမှာကျွန်တော်တို့အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တငယ်ချင်းတွေဆိုလို့ရှိရင်ဒီမှာ best ကဘာလုံးပုံစံလေးနဲ့ဒါဆိုလို့ကျွန်တော်အကုန်လုံးဖွင့်ထားတာပါနော်ကျွန်တော်တငယ်ချင်းတွေမှာလည်းကျွန်တော်မှတငယ်ချင်းဘယ်နှယောက်ရှိလဲဆိုပါသူတို့အကုန်သိတာမြင်ရပါတယ်ဒါကြောင့်ကိုယ်မှတငယ်ချင်းတယောက်ဘယ်သူဘဝတွေမသိအောင်တငယ်ချင်းပိတ်ထားတဲ့နည်းပေါ့နော်ကိုယ်မှတငယ်ချင်းဘယ်သူတွေဘဝတွေဆိုတာမသိရတော့ဘူးပိတ်ထားတဲ့နည်းကိုကျွန်တော်ပြမယ်နော်အဲ့ဒါကောင်နှိပ်လိုက်ပါပြီးရင်ဒီမှာ best ကဘာလုံးပုံစံနဲ့ဒီကောင်ကျတော့အကုန်လုံးမြင်ရတာပေါ့နော်ကိုယ်နဲ့တငယ်ချင်းမဟုတ်တဲ့လူတွေလည်းကိုယ်မှအကုန်မြင်ရတာပေါ့ဒါကြတော့ front ကိုယ်နဲ့တငယ်ချင်းဖြစ်တဲ့လူတွေပဲမြင်ရတာပေါ့နော်မိုးဝါနှိပ်လိုက်ပါအေးဒီလိုပေါ်လာပြီစင် only me ပေါ့ကို Facebook တွေမှာရှိတဲ့တငယ်ချင်းတွေကိုတယောက်တည်းပဲမြင်ရမယ်တခြားသူတွေမမြင်ရပါဘူးโอเค only me လိုက်ပြီဆိုလို့ရှိရင်အကိုတို့ပြန်ကြည့်ပါကျွန်တော်အခုဒါတော့ only me ထားတယ်ကျွန်တော်တငယ်ချင်းတယောက်မှမရှိကိုတို့ Facebook မှာကြည့်ပါကျွန်တော်တငယ်ချင်းကိုတယောက်မှတွေ့ရမှာမဟုတ်ပါဘူးကျွန်တော်ပိတ်ထားလိုက်ပါပြီဒါဆိုရင်ကျွန်တော်တငယ်ချင်းတွေဘယ်နှယောက်ရှိလဲဘယ်သူဘဝနေဆိုတာမသိရတော့ပါဘူးအကိုတို့အဲ့ဒီနီးနဲ့လှုပ်ချင်သူများအတက်ကိုကျွန်တော်တင်ပေးတာပေါ့နော်မသိရလူတွေအတွက်ပေါ့ကျွန်တော်အမျိုးတွေနဲ့ကျွန်တော်ခင်တဲ့လူတွေကိုကျွန်တော်စေနာပြကူညီတာပေါ့နော်ကျွန်တော်အားလုံးစေနာထားတာပေါ့နော်
အားလုံးပဲအဆင်ပြေပါစေဘာမှအဲ့လိုအခက်ကြီးတော့မဟုတ်ပါဘူးဗောနော်ကျွန်တော်အကောင့်လေးဟိုနီးပညာသမားချင်းတိုက်ခိုက်ဆိုလည်းတိုက်ခိုက်ဗောနော်ကျွန်တော်တော့ဘူးမဘူးဘာမှဟောမလုပ်ပါဘူးစေနာကုန်ထားတာနော်ကျွန်တော်အားလုံးစေနာထားပါတယ်အကိုလည်းရှိမယ်နော်ညီလေးလည်းရှိမယ်ဆရာလည်းရှိမှာဗောနော်ဒါပေမဲ့ကျွန်တော်မသိတဲ့လူတော့ကျွန်တော်ပြပြတာဗောနော်တကယ်လို့ဆရာတွေရှိနေကျွန်တော်တင်တာအမားတွေပါလို့ရှိရင်ကျွန်တော်အကြံဉာဏ်တွေပေးပါနော်အကိုတို့တည်နေပညာလည်းကျွန်တော်မျှဝေပေးပါလို့ကျွန်တော်မအားလို့ဗောနော်ကျွန်တော်အလုပ်လည်းရှိနေလို့အဆင်ပြေပါစေအားလုံး